ကဲတော့ကျွန်တော်ဒီနေ့ညပိုင်းလေးရတော့အမှန်တကယ်ဆိုရင်တော့ကျွန်တော်ဒီနေ့ညပိုင်းလုံးဝဘီယိုဘိုက်တင်ရေးသိမ်းမရှိပါဘူးဒရိုင်းပြီတော့ကျွန်တော်ပူဆွေးတော့ကရောက်နေရတဲ့အချိန်မှာအကြမ်းဖက်ဆစ်ရှုံးကုန်စီကဘလောက်ရုံမှာအောက်တန်းကျပြီးတော့မရိုင်းလဲဆိုရင်စစ်ခွေးတက်ကမန္တလေးတိုင်းဝန်ကြီးချုပ်ကျွန်တော်တို့ဒေါက်တာဆရာဇော်မြင့်မောင်ရဲ့ဇာပနာမှာပြန်လာတဲ့စံကေများကိုစောင့်ဖမ်းနေပါလေဆိုပြီးတော့ဒီဇာပနာချချာပြီးချင်းမှာပဲဒီတင်းနေရ Facebook Social Media မှာပလူပြောင်းတက်လာတယ်အဲ့ဒါတွေကငါတို့လိန်လေပြောစရာလည်းမဟုတ်ဘူးနော်ပြည်သူတွေကြားထဲကနေတကယ်ဓာတ်ပုံတွေအမှန်ကန်တွေထွက်လာတော့တက်တင်ရေကငါတို့ကချပြပြီးတော့ပြောနေတာအဲ့တော့ ARV Time လို့ကျွန်တော်တို့ People's Spring ကဘယ်လိုဖော်ပြလဲဆိုတော့ဒီနေ့အော်တိုဘာလ10ရက်နေ့မနေ့ပိုင်းမှာလေတော့ကျွန်တော်တို့မန္တလေးတဲ့ဝန်ကြီးချုပ်ဆရာကျွန်တော်ဒေါက်တာဇော်မြင့်မောင်ရဲ့ဇာပနာကိုဒေသခံပြည်သူတောင်းချီ၍လိုက်ပါပို့ဆောင်ခဲ့ကြပြီးအပြန်မာတဲ့ဒေသခံပြည်သူများကိုစစ်ကောင်စီရဲနေပြုခွင့်ပြုစော်ရေးအဖွဲ့ဝင်များမှလမ်းပိတ်ဆို့ကြတဲ့စစ်စစ်ဖမ်းဆီးမှုများပြုလုပ်နေကြောင်းသိရှိရပါတယ်ဆိုတော့အစောအေးကကျွန်တော်တို့ဒီမန္တလေးရပြည်သူတို့ကျွန်တော်တော်တော်လေးကိုကျေးဇူးတင်တယ်တဏ္ဍာပြောင်းအောက်ကနေကျွန်တော်ရဲခွေးစစ်ခွေးပြုခွေးတွေအန်ရီတွေအများကြီးကြားရရနေဆရာကိုလုံးဝချစ်တဲ့စိတ်စီနဲ့ပြည်သူတွေကတောင်းနေချီပြီးတော့လိုက်ပို့ကြတယ်သူတို့အကုန်လုံးလည်းသိတယ်သူတို့ပြန်လာရင်ဒီလိုမျိုးရဲခွေးစစ်ခွေးတွေစောင့်ဖမ်းမယ်ဆိုတော့နောက်မှာဗီဒီယိုဖိုင်တွေပါတယ်ဗီဒီယိုဖိုင်ထဲမှာဒီကောင်တွေသွားပြီးတော့လုံယုံကြီးယူပေးတယ်မထင်နဲ့တော့မန္တလေးမှာရဲခွေးပြုခွေးစစ်ခွေးအများစုဟာအဲအလုံးကြီးတွေကိုကျွန်တော်စောင့်ကြည့်နေရလက်နဲ့တွေအပြည့်စုံတယ်လို့ကစူပူတောင်းကျမှုမဖြစ်မလားဗာမင်းဖြစ်မလဲဆိုပြီးတော့အဲ့ဒါကိုဘုံမအောက်တန်းစားတဲ့မသိရင်ပဲဟိုနိုင်ကြီးမှာလုံယုံကြီးလိုက်ယူပေးရတယ်လို့ဘာလို့လဲတစ်ဖက်ကနိုင်ကြီးဖြစ်နေလို့ငါအများကြီးမမှတ်ရနေမပြောချင်ဘူးအဲ့တော့ပြည်သူတွေကဘာပြောလဲဆိုတော့စစ်တပ်နဲ့ရဲတွေရဲ့မော်တော်ဘီကယ်တွေကတုတ်တန်ကိုတော့မသွားဆိုင်ပါဘူးလေလမ်းတွေလက်ပြန်ဟိုင်းလာတယ်အိုးဝေတွေရောစိုင်းကယ်တွေရောအင်ဂျီကားတွေရောပဲလေအဲ့ဒီလက်ပြန်လာတဲ့ဒူတွေရောနိုင်ကြီးကပြန်လာတဲ့စိုင်းကယ်တွေကိုလမ်းမှာစောင့်ပြီးတော့ကိုဖမ်းလာပါတဲ့လမ်းပိတ်ပြီးတော့ကိုစစ်ပြီးတော့ဖမ်းနေတာလိုက်ပါကျွန်တော်တို့ပို့ဆောင်သူတွေကတောင်းခဲလောက်ကိုရှိတယ်ပါတခုခုဆိုရင်အင်အားဖြိုခွဲဖို့ကိုစောင့်နေရလဲမနေတော့ပါဘူးလေကျွန်တော်ရှေ့မှာပြောခဲ့တဲ့ကိစ္စပါပဲအခုဖမ်းမယ်ဆိုရင်တော့လေစိုင်းကယ်အစည်းကြီးကထောင်ကနေလောက်ရှိပါတယ်ဆိုပြီးတော့မန္တလေးမြို့နေကျွန်တော်အမျိုးသမီးတူက ARV တိုင်းကိုပြောပါတယ်ငကိုရီကဒီရဲခွေးပြူခွေးတွေကဒီကိုယုံစောင့်နေရတယ်ပုံမှန်အချိန်တော်မှပဲပြည်သူတွေကိုစိုင်းကယ်အုပ်ထုံးမပါလို့ဘာမှမပါလို့ဆိုပတ်စံကိုကျွန်တော်အသလုံးနေကိုတောင်ကနေသိန်းကနေတွေဝင်ညင်းနေရဒီကိစ္စမှာဒီကိုယုံငကိုရီကဝင်စင်ပြီးတော့အချိန်ကောင်းကိုကျွန်တော်စောင့်နေရဟိုကနိုင်ဖို့ပြန်လာတဲ့ကျွန်တော်ဘေးနားမှာဓာတ်ပုံတွေတရင်ပြေဆုံးတက်တင်နေတော့ကျွန်တော်ချပြထားပါတယ်အဲ့တော့ဒီခွေးတော်သားတွေကြောင့်ပြောတာအကူအညီများပါလေ။တစ်ဖက်မှာကျွန်တော်ပြည်သူတွေကပူဆွေးနေလို့အဲ့တော့ကျွန်တော်ပြောနေတာလူစီကားတဲ့ကိစ္စကိုဂုံစာပြီးတော့ပြောနေတာမဟုတ်ဘူးနော်။မင်းတို့အကြမ်းဖက် passive စီကွေးနဲ့နဲ့ဘောမှလောပြီးအောက်တန်းစားစုကမဲခိုးပါတယ်မဲခိုးပါတယ်ဖင်ကုန်းကုန်းအော်နေလို့အဲ့ဒီမဲခိုးပါတယ်ဆိုတော့ပါတီဝင်တို့ရဲ့နိုင်ရင်မှာပြည်သူတွေကကျွန်တော်တဏ္ဍပြောင်းဝကြားထဲကနေလိုက်ပို့တဲ့ရုပ်တံပြီးတော့ပါတယ်နောက်မှကျွန်တော်ဆက်ပြီးတော့ထဲထားလေးပါတယ်။ဒါကတော့ပရမအုံဆုံးသတင်းမဟုတ်ပါပဲ။ဒုတိယကျွန်တော်သတင်းမဟုတ်ကတော့ဘူတိတောင်မှာအာစာကျွန်တော်တို့တက်စကန်ကိုရခိုင်တော်အေးကတိမ့်ပိုင်ရရှိပြီးတော့ပြည်သူလူအုပ်ပျောက်ဆုံးနေတာကိုရှာဖွေနေစဉ်မှာအာစာကြီးကျွန်တော်တို့တိုက်ခိုက်မှုကြောင့်ရခိုင်တော်အေးတက်ဖို့ရင်တူကြာဆုံးခဲ့ပါတယ်ဆိုပြီးတော့ခစ်သစ်မီဒီယာဖော်ပြလာပါတယ်ကိုရှယ်လေးပြောပြချက်အရဆိုရင်တော့ဒီအာစာကျွန်တော်တို့အဖွဲ့ကောင်းဆောင်ဟာစော်တင်နိုင်ငံသားတူဦးဖြစ်တယ်လို့ကျွန်တော်သိရပါတယ်နောက်ထပ်ကျွန်တော်တို့ဒီနေ့တခုကတော့ပင်လယ်ဘူးမြို့ကိုကျွန်တော်အချမ်းဘက်စစ်ရှုံးကောင်စီကလက်လို့ဆုံးရှုံးလိုက်ရပြီးတဲ့နောက်မှာစစ်အုပ်စုကနိုင်ပိုင်းတွင်းမှာမြို့ကိုကျွန်တော်တို့ဇက်တိုက်ကိုဘုံကျင်းနေပါတယ်ဆိုပြီးတော့ MFB ကကျွန်တော်တင်ဆက်ပေးထားပါတယ်စစ်အုပ်စုကလက်နက်ချအဖမ်းခံတာပေါ့လေသူတို့မိသားစုဝင်တွေကိုတော့ဝင်းတုပ်ဘက်ကိုပို့ပေးလိုက်တာပါအကုန်လုံးကိုအဖမ်းခံလိုက်ရတော့ပါလက်နက်တွေပါအကုန်ရပါတယ်သူတို့မိသားစုဝင်တွေကိုတော့ကားနဲ့ဝင်းတုပ်ဘက်ကိုပို့ပေးလိုက်တယ်အခုအကုန်လုံးအဖမ်းခံလိုက်ရလို့လင်းရင်နဲ့ဘုံလာကျဲနေရပါဆိုပြီးတော့ပင်လယ်ဘူးမြို့နယ်ကျွန်တော်စီရေးတင်းမြေကပြောပါတယ်အရောက်ပေါင်းကျွန်တော်တို့ဒီကနေ့မနေ့အစောပိုင်း၄နိုင်လောက်ပါတယ်ပင်လယ်ဘူးမြို့မကြာရင်တုံးပြန်ကျွန်တော်ခုကနေစစ်အုပ်စုအင်အား300ခန့်ဟာတော်လိုင်းအဖွဲ့ရစီမှာလက်နက်ချအညံ့ခံရတာဖြစ်ပါတယ်အဲ့ဒီနောက်တော်လိုင်းတပ်ဖွဲ့ဝင်တွေမြို့ကိုသိမ်းပိုက်ရောက်ခဲ့တာဖြစ်ပြီးတော့စစ်အုပ်စုဝင်တွေရဲ့မိသားစုဝင်တွေကိုတော့ပင်လယ်ဘူးမြို့နဲ့မိုင်40ကျော်အကွာလောက်ကိုကားနဲ့ပို့ဆောင်ပေးခဲ့တယ်ဆိုပြီးတော့စီရေးတရင်ပြတာကျွန်တော်သိရပါတယ်အဲ့တော့ကျွန်တော်နောက်မှာဒါကျွန်တော်မတင်ချင်မဲ့လည်းမတည်သေးတဲ့ကျွန်တော်မောင်နှမတွေကျွန်တော်ညီငယ်ညီမငယ်တွေသိအောင်လို့ဆိုနောက်မှာ TikTok Social Media မှာတွေ့တဲ့ဆရာဇော်ရဲ့အကြောင်းလေးကိုနောက်ခံစကားပြောလေးနဲ့ပြောထားတဲ့3မိနစ်စာရုပ်တံဗီဒီယိုဖိုင်လေးကိုစပြီးတော့နားထောင်ကြည့်လိုက်ရအောင်ပြအနာယူပါတော့ဆရာဇော်ခင်ဗျာ1990ကနေ2009အထိနှစ်ပေါင်း20လောက်တစ်ဆက်တည်းအချင်းချင်းခံခဲ့ရတဲ့ပုဂ္ဂိုလ်ကြီးစေမန်းထွက်ဆရာဝန်ထောင်ထဲမှာလည်းဖြတ်တမ်းမှုတမိုင်ကောင်းခဲ့တဲ့နိုင်ငံရေးအကျဉ်းသားကြီး1990ရွေးကောက်ခံအမတ်ထောက်လန်းရေးဘိုခင်ညွန့်ရဲ့စောင်းဤထဲကနေတစ်ဆက်လေးစားစွာသိခဲ့ရတဲ့ဆရာစော်ဆရာစော်နဲ့ပတ်သက်ရင်ဘဘဦးဝင်းတင်ကဘာလဲဟဲ့လူငယ်ရဲထဲမှာဆရာအကြောင်းထည့်ရေးထားတာလေးတစ်ခုကိုအမြဲတမ်းရမိတယ်မအေနဲ့အတူထောင်ဝင်စာလာတွေ့ရင်
ပါလာပြီးအကျဉ်းကျအဖေကိုမမှတ်မိတဲ့လူမမဲဆရာသမီးငယ်နဲ့ဆရာတို့စုံတဲ့အဖြစ်အပျက်အဲ့ဒီစာကိုဖတ်ရင်မျက်ရည်ဆိုးခဲ့ရဘူးတာလဲအခါခါတိုက်ဆိုင်တာကအဲ့ဒီဆရာသမီးငယ်လေးကအချိန်တန်အရွယ်ရောက်လာတော့ဈေးမန်းမှာကျွန်တော်တို့တွေအတန်းအတူတူဈေးမန်းအပတ်စဉ်2005 intake ဆရာကိုကျွန်တော်အပြင်မှာလူချင်းစဆုံဘူးတာက2009ခုဆရာထောင်ကလွတ်ပြီးလာပိုင်းလောက်ကတည်းကဖြစ်မယ်ထင်ပါတယ်အဲ့ဒီတုန်းကတက္ကသိုလ်စရုပ်ထားနဲ့ကျောင်းသားတိုင်းပြည်အရေးနိုင်ငံရေးကိုအလွန်စိတ်ဝင်စားနေပြီဖြစ်တဲ့ကျွန်တော်အတွက်ဆရာကအာနာချင်းကိုငုံမခံပဲတုံ့ပြန်ရေးစားအပ်တဲ့ပုဂ္ဂိုလ်ကြီးတဦးပါပဲဆရာနဲ့ပထမဆုံးဆုံရတဲ့နေရာကိုလည်းမှတ်မှတ်ရရပါပဲ3896လမ်းအနီးတန်လန်းနာက NLD မန်တိုင်ယုံမှာနာအဖခေအဲ့ဒီတုန်းကလည်းယုံနာတဝိုက်မှာစာအဖတွေ SB တွေတယုံယုံနဲ့ပေါ့2012အထူးသဖြင့် 2015 နောက်ပိုင်းဆရာနဲ့နိုင်ငံရေးအရာအမြင်တူတာတွေမတူတာတွေရှိခဲ့ပါတယ်ဘာပဲဖြစ်ဖြစ်ဆရာကကျွန်တော်အတွက်လေးစားအပ်တဲ့ပုံကိုကြီးပါပဲ2015-20အတွင်းရွှေမန်းမြေကိုတိုးတက်စီးပင်းအောင်အများကြီးလှုပ်သွားနိုင်တဲ့ဆရာစော်နဲ့ဆရာရဲတို့ကိုလည်းပြည်သူတွေကအထူးအသိမှတ်ပြုကြပါတယ်။ဒေါက်တာဆရာစော်ရဲလို့အားလုံးကရှစ်စနိုးခေါ်ကြတဲ့ဆရာဒေါက်တာစော်မြင့်မောင်ကိုမြို့တော်သူမြို့တော်သားတွေနဲ့ရှစ်ခင်ကြတဲ့လူတို့ကအငြင်းသတိရဂုဏ်ပြုနေမှာပါဗျာ။အကျန်းဖက်ဆေးဟုစုဟာပြည့်မဲ့နိုင်ငံရေးအကျဉ်းသားပေါင်းတောင်းရှိပြီးအတ္တမဖန်ဆီးထားတယ်။အဲ့ဒီထဲမှာလူတို့ရွေးကောက်ခံခေါင်းဆောင်တွေတကြီးဝါကြီးပုဂ္ဂိုလ်တွေဆရာစော်တို့လိုယောဂဝေဒနာရှင်တွေအမျိုးသမီးတွေအများကြီးအဲ့ဒီအတွက်ပြည့်မှုတွေနဲ့နောက်ဆက်တွဲကိစ္စတွေအတွက်ဆေးရုပ်စုဟာအပြည့်အဝတာဝန်ယူတာဝန်ခံရမှာဖြစ်ပါတယ်ပြည့်မှုဆိုတာပုတ်တယ်တိုးတယ်မရှိပါဘူးအမှန်တရားနဲ့တရားမျှတမှုကိုမဖြစ်မနေပြန်လည်ဖော်ဆောင်ကြဖို့ပဲဖြစ်ပါတယ်ပုံဖြိုးတိုးတက်ပြီးငြင်းချမ်းတရားတဲ့မြန်မာပြည်ဖြစ်ဖို့ကြံရစ်သူကျွန်တော်တို့တွေညာစွမ်းကိုစွမ်းရှိသည်ဖြင့်ဆက်လက်ကြိုးပမ်းတန်းဆောင်ပါမယ်ဆရာစော်ကြီးဆရာငင်းချမ်းစွာသာအနာယူပါလေတော့ဖက်စစ်ဝါဒအမြင့်ဖြတ်ကြကဲဟိုမကြီးရောနော်မန္တလေးသူမန္တလေးသားတွေရဲ့ရင်ထဲမှာကျွန်တော်တဏ္ဍပြောင်းနေကြားရတဲ့နေရောင်းလာပြီးတော့ချစ်ချင်းပြေတာတရားဘေယာထဲမှာကျွန်တော်တားရှိလို့မရဘူးရောင်းလို့ရပြီတော့ခံရတော့ကြတော့ပြီးပါဘူးဘေယာရဲ့ဒီကတော့ကတော့ဘာလို့ညာဒီလိုလဲကကြည့်ပြနော်ရှေ့မှာဟိုမှာရဲခွေးတွေတော့တဏ္ဍာကားကနေလဲတော့သူလာပါလိမ့်ဆရာကြီးဘာလဲအဲ့ဒါပဲမိတ္တတရားကျွန်တော်တို့ဘလောက်ပဲတဏ္ဍပြောင်းဝင်ခြားရဲရှိနေမစိလေနော်ကဲအမကြည့်အောင်နော်မင်းတို့ဘဝရဘုကခွေးစောင်းသားနာလပိန်လုံးနဲ့စစ်ခွေးကောင်စီအောင်မှာအော်နေတဲ့ပြည်သူမထောက်ခံမဲ့လည်းကျွန်တော်မဲမတာမှာမိုးရဲ့လူတယောက်ရဲ့ဇာပနာနော်ဟိုမှာကဲတော့နော်ကျွန်တော်ရှင်းပါလေပြောပါပြီးသွားပြီကျွန်တော်တို့ကလူစီတာမစီတော့ဂုံစာပြီးတော့ပြောနေရမို့ပြီးသွားပြီမင်းတို့ခိုးဘရက်ကကနာလပိန်းတို့အောက်တန်းစားဘုံမှာစာမတပင်ပြတဲ့ခွေးဆောင်သားတိုင်းနဲ့မင်းတို့စစ်ကွင်းတက်ဘက်ကကောင်းနေမြင်းနေတော့ဒါလားမင်းတို့ဟိုမှာအပေါ်မှာစာရေးထားတယ်မဲမသမာမှုပြည်သူမထောက်ခံပဲမဲခိုးတဲ့လူရဲ့ဇာပနာလာလိုက်မင်းတို့ကောင်းနေကြီးရှုကြအောင်နဲ့လူပင်လေကိုမမြင်ဘူးမေးသွားရင်ဒီဇာပနာကိုလာကြည့်ကြဆိုပြီးတော့ဒါကတော့ပြည်သူတွေကသူတို့ရဲ့မခံကြီးစင်းနဲ့စိတ်တရားကိုရေးထားလို့ကျွန်တော်ပြန်ပြီးတော့ share ပေးတာပါအဲ့တော့မန္တလေးသူမန္တလေးသားတွေရဲ့စိတ်ဓာတ်တွေကိုကျွန်တော်ဒီနေ့ကနေတကယ်ကိုလေးစားပါလေတဏ္ဍပြောင်းနေကြတဲ့ကနေသူတို့ပြန်သွားရဲ့အဖမ်းစည်းတွေအစစ်စစ်တွေခံမှုဆိုသိတဲ့ကြားရနေဆရာရဲ့ဇာပနာကိုလိုက်ပါပို့ဆောင်ပေးတဲ့တယောက်ချင်းစီတိုင်းမန္တလေးသူမန္တလေးသားတွေကိုကျွန်တော်ဒီနေ့ကနေအတိအမှန်ပြုပါလေလေးလန်းလေးစားပါလေကျွန်တော်တို့
အမြဲအမှတ်ရနေပါပါတော့ကျွန်တော်နောက်မှာ NG video ကကျွန်တော်တင်ဆက်ပေးထားတဲ့ပြည်သူချိန်စာဆိုတဲ့တယောစာဗီဒီယိုဖိုင်လေးကိုကျွန်တော်ဆက်လိုက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ပြည်သူချိန်စာကာလဝိပတ်ကတော့မင်းအွန်လိုင်းကိုတက်ခွာပြီသူဖောက်ချတဲ့ဆေးရည်နဲ့သူ့လူတွေတွေမကသူ့ဆက်ယုံတွေပါလက်သူကတော့လက်နဲ့ဆက်ယုံအထိကလူပဒါနမထားကယ်ဆယ်ရေးမလုပ်အတံမထွက်အောင်တော့အုပ်ထားသေးတာအခုတော့ပေါ်လောပေါ်ပြီမိုင်းတွေဘုံတွေအကုန်ပလုံစွတ်ကုံချမ်းရောဆက်ယုံပါအမြစ်ပြတ်တာကြာဆုံးချိန်ရောက်ပြီဆိုပြိုလဲဖို့အကြောင်းတွေကတလိုင်းပြီးတလိုင်းလာတာလေဟောအခုအညာလှိုင်းစစ်ကြောင်းတစ်ကြောင်းလုံးဘုတလင်ကဘုထည့်လိုက်တာအသေး35အရှင်46လက်နက်59နောက်ဆိုအညာမလဲစစ်ကြောင်းထိုးလူဘာဝဖို့မစင်စားနဲ့စွမ်းရည်ကလည်းဘုံကျဲမြို့ဖြက်တလုတ်တက်တာဒါတောင်တယောက်ရှိနေလို့မဟုတ်ရင်လေဘဲတွေသေပွဲဝင်တာကြပေါ့အင်းသူတို့အလှည့်လဲမဝေးပြေးစရာရှာပုံးအလုံးမိသားစုတွေနဲ့ချီမဟုတ်လားအချင်းကလည်းတမျိုးပြီးတမျိုးဖို့ပြစ်နေတာနော်ရခိုင်ကလည်းအန်းကိုအန်းတော့မှာအညာကလည်းကပ်ပါလာပြီလပခနန်းတွင်းဆိုပီတက်တူရဲ့ငယ်နိုင်လူတော်ဖြစ်ရှော့ဒုံးနဲ့စိတ်ကူးရသလိုထထပစ်နေတာကျုံပေးထွက်တဲထိုးနေလို့ကလည်းမဖြစ်တော့ပြစ်တိုင်းခံပေါ့လေဝတ်ဆိုတာဘဝမှမကူတာကိုနေအတက်မှာတေရက်တွေချီလာတော့တာကလားတရုတ်ကလည်းကြာကြာတော့ဆက်ထောက်ပို့လုံမယ်မဟုတ်တော့ဘူးအခုကိုမตาကတန်ကောင်စရင်ကောက်တလို့လို့နဲ့တရုတ်ဆန့်ကျင်ရေးအိမ်ပေါက်စီလှဲ့ပြောနေတာဂျပုကကိုထိုင်တဲ့ကိုင်းကိုခုတ်တဲ့ကောင်ဆိုတာဘယ်မသိပဲနေမလဲသူတိုင်းပြည်သူဖြက်ယုံမကသူတက်သူလဲတတ်နေတာကတတ်တယ်ဒီလိုကောင်ဘယ်နိုင်ငံကတကယ်မိတ်ဆွေလောက်ပေါင်းမလဲဟိုကလည်းသူ့အကွက်နဲ့သူရွှေ့တာပဲအခုတောင်ကြားဖြတ်တဲ့ရောပြီးရှမ်းမြောက်မှာစစ်တိုင်းတတိုင်းလုံးပတ်သွားတာမဟုတ်လားဂျပုနဲ့မကြားကနှစ်ယောက်လုံးကိုမချစ်ပဲပေါင်းနှာခေါင်းပိတ်နန်းခါအောက်စမ်းနေကြတာတိုက်လီရင်တွေပို့ထားပြီးမကြားကပြည်သူကိုမျက်နာမူတယ်လို့ပြောင်းလဲတယ်လို့ဂျပုကလည်းတန်ကောင်စရင်ကောက်ပြီးတရုတ်မှမကောင်းဘူးလှဲ့ပြောခိုင်းတာပဲ quality မမီတဲ့ပစ္စည်းတွေဈေးကြီးပေးဝယ်နေရတယ်လို့ချီးငွေကလည်းအတိုးတွေအများကြီးပေးရတာကိုတစ်ဖက်သက်အမြတ်ယူစာချုပ်တွေလည်းအများကြီးထချုပ်ပေးနေရတာမဟုတ်လားအစင်ဆက်ကလည်းတရုတ်ကြုတ်ရပါသည်ကြီးဆိုတော့ကတရုတ်လည်းဘယ်ဘက်ကကြည့်ကြည့်မိတ်ဆွေကောင်းမဟုတ်တယ်လို့မင်းအွန်လိုင်းနဲ့စစ်တပ်ကလည်းဘယ်ဘက်ကကြည့်ကြည့်ပြည့်အစ်စဖောက်တွေမင်းအွန်လိုင်းကတော့ကြမာငင်လာပြီမတရားမြို့နယ်က30ပေးရွာတိုက်ပွဲမှာ80တောင်ပေးလိုက်ရတယ်စစ်သား400လောက်ရှိတာကိုအလကားကြောက်ချီပန်းပြီးလေတလှမ်းခေါ်တာဟိုကောင်တွေကခေါ်တဲ့အဖွဲ့ပေါ်ရိုးသားစွာမှားကျဲပေးလိုက်တာလားပါလားအချင်းချင်းလဲတွေးယူတူတာနဲ့ပြစ်ကြခတ်ကြဆိုတော့30ပေးတောင်းတာ80ပေးလိုက်တယ်တဲ့တောမှောက်တာလားတစ္ဆာစူးတာလားတခုခုပဲလေတောမှောက်ရအောင်ကလည်းမှောက်เสียတောမရှိတော့တစ္ဆာစူးတာပဲပေါ့တိုင်းပြည့်တစ္ဆာစူးပြည်သူကြိမ်စာလာပလေလေခွေးကုံတေတတင်းရေခွေးကုံတေတတင်းမြေခွေးကုံတေတတင်းစစ်ခွေးတေတတင်းရဲခွေးတေတတင်းပြူခွေးတေတတင်းတိုင်းပြည်သားယာအေးကဲတော့ကျွန်တော်ဒါလေးကတော့ပြည်သူကြိမ်စာဆိုကျွန်တော်တယောစာဗီဒီယိုဖိုင်လေးက NG video ကကျွန်တော်ပြန်လည်ပြီးတော့ကူးယူဖော်ပြပေးတာဖြစ်ပါတယ်တော့ကျွန်တော်နောက်မှနောက်ဆုံးပိတ်နှစ်ပုတ်အနေနဲ့ဒီဘောမှာကျွန်တော်အချင်းလေးလေးမကောင်းလို့ဘောမှာအောက်တန်းစားခွေးတော်သားကျွန်တော်တို့ဇော်ဖုံးရလမ်းပေါ်တက်ပြီးတော့အာသီးရောက်လာတဲ့ဗီဒီယိုဖိုင်လေးနဲ့ပြူခွေးအင်းကြီးကိုကျွန်တော်တို့ဘက်ကချောင်းနဲ့နင်းပြီးတော့နင်းချထားတဲ့ကျွန်တော်ဗီဒီယိုဖိုင်လေးကိုဆက်ပြီးတော့ကြည့်လိုက်အောင်ကဲကဲရတယ်လို့နော်အလူငွေလေးမနေတော့မှဒီမှာဝါတဝါတို့ငပောက်တို့ဖွဲ့ထားတဲ့ပြည်သူစစ်ကိုနေဝင်ကျင်းတတ်တယ်နော်ပြည်သူစစ်တဲ့မင်းမင်းငါလို့ပြည်သူစစ်ကိုမာကပြည်သူတို့နှိမ့်ချဖို့လောက်ပဲဟုတ်ကဲ့အခုကျေးဇူးပြုတခြားနေဝါပြပါကျွန်တော်ဆိုရင်နေဝါနေဝါအလူငွေမရခြင်းနေနေဝါဝါတဝါကြောင်ငပောက်အမကြီးပါမင်းတို့ပြည်သူစစ်ဝါတဝါငပောက်သောဘောရဲ့ကြောင်မျိုးမင်းငမင်းဆွေဘောမရမကြီးပါဘောမရဘောအားလုံးနဲ့ပြလာပါရှင်ငါတို့ပြည်သူတို့ဒုက္ခပေးနေရဗာလဲပြည်သူစစ်ပြည်သူစစ်ဟာလားမမင်းငါလို့ပြည်သူစစ်ခွေးမသားကြီးကျန်းနေငါကအမကြီး905ဝါတဝငပောက်မိပောက်ကြီးပါကဲနောက်မှာသောဘောကြီးငူချင်းချတာရပြန်နော်ဒီဘောတွေလဘခောက်ပေါ့နော်လဘခောက်ဟုတ်အရင်ပေးခြင်းတယ်ပေါ့နော်ကျွန်တော်
ลาวก็ได้มุ่ยอยู่จะเรียนไปยามาลาดามาโมจันโอ้โหอัดแท้ดีเว้จันโอ้ปูนี่จะได้ไหมปูยามาลาเรามาติอยู่น้องเนี้ยจันจ้องนี่เบี้ยวเสียดีสิเดี๋ยวเนาะไปเลยไอ้เราจะรู้โอ้ยันดูก้าก็เนาะยันดูจริงยันดูจริงจังเกล่ะเนาะจันโอ้รู้แต่ไม่รู้อันนี้เนี่ยอามาสิเชิงโซเดียมาลูกเนาะอากูนี่มาส่วนยันดูก้าจันโอ้โหตะการงว่าเบี้ยวดูเลยเนาะ บุญเสวะเลยตัวที่นั่นเราไม่ยาเราเนาะที่นั่นเราไม่ยาเราเล่นเนี่ยเขียนเลยตัวเบียดดาวนี่เลยเนาะแต่คู่ดีตีโบเราตัวยาวองไตรเมสุเลยแต่เดี๋ยวนี้ยาเราทวันนี้เลยเสียสิบจัวอันนี้ท่าก็ไม่รู้ไตรมาเลยบ่เนาะเอ้ยอะไรดีเบ้ไอ้จันโอรุเนาะโอ้ดีจริงเนี่ยบ่เบียดีจริงเนี่ยดีจันโอรุดีได้ไหมนี่นี่มาลาบ่เนาะสิกาอีนี่บีลาเนาะดีดาวนี่เสียจันโอรุน้องจูบยันได้บุ้มชิวลาจ้องไม่บยันได้บุ้มชิวลาเนาะคือตีโบมาตัวเลย อ่ะเดี๋ยวแต่บ่เนาะที่บ่มาเดี๋ยวแต่ช่วยยาดีเนาะเย็บไปดีมีกุลีดีเนาะโอ้เจ้าเดียร์เนี่ยยินสายเนี่ยยาดีอากูโชว์ไต่โดนีโดนีพิเศษแล้วก็โดนีดีเนาะจันโอรุโหดล้อร้องอะไรตีเลี้ยงคนนู้นน้องโวยตีเลี้ยงคนนู้นไงอ่ะงาดองตรงตั้งใจกัดได้นู้นมาจ้างเงี้ยเลยยันดูดีเบียร์นี่สองเจ้ไอ้สองเจ้ตะการนี่เนาะบลูลานี่เดียเบย์เอ็มมาบลูยันนี่เดียเบย์วายเอ็มแลมมาอ่ะตีจ้าปีดี เนาะทำไมไม่จ้าตัวเลยเนาะไอ้งาดองตรงนั้นจะกัดได้เนี่ยอ่ะกูเลยตีโบกูเนาะไต่มาลุกอัดตัวกูโดนเบียร์ยาชิงกูเตยุเตยุดีโก้กันบ่เบียโก้กันบ่ก็โดนเบียร์ยาชิงตีโบโดนเจ้แม่เบียร์ยาชิงสาวนี่ละมาจ้าเงินเชนด้วยมาไต่ดอกไม่รู้จะเอาเปลี่ยวเกลี่ยเนาะเปลี่ยวเกลี่ยทำไมแม่โอ้เปลี่ยวอะไรเนี่ยถ้าขาดอะไรจ้าคุณจะมันเนี่ยสุดเลยแต่นี่เราไม่หวังเลย คุยตรงใจเลยแค่ไหนวิสุทธิ์ไหนหมดเดียวสุดสัปดาห์นี้งูจีนอ่ะช้าแล้ววิตีบ่มาแต่ไม่ได้ดูวิเนี่ยเชื่อไม่ได้จันโอ้ข้าเลยนี่เสด็จดูนี่มาเป็นมีนี่แหละเชนี่ตัวนี้ก็มาเข้าใจเลยจันโอ้บอกว่าลอยนี่เนี่ยเวสเซอร์นี่แหละสิคุยด้วยกันลีนี่จันโอ้เจ้ามาบอกว่าลาบงเจ้าไปเมื่อไรตีบ่มีว่าทิ้งงูอ่ะเต็มจามีเยอะไปดูมาจันโอ้จ้าบุชีเลยสุดละแก่รอทุ่งสนามเบย์มันเนี่ยพี่อันจ้ามาเว้ยน้องเธอทิ้งง